ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဆက်အောင်နိုင်ပါဒီတစ်ခေါက်မှာတော့ဆရာကြီးဆရာကြီးရွှေဦးတော်ရေးသားခဲ့တဲ့ထန်းသီးကြွေခိုက်ကြီးနင်းခိုက်ဆိုတဲ့ဝတ္ထုဇာတ်လမ်းတို့တစ်ပုဒ်တင်ဆက်ပေးသွားကြပါမယ်ကဲအစီအစဉ်စလိုက်ရအောင်ကျွန်တော်ကလွန်ခဲ့တဲ့အနှစ်30ခန့်အချိန်ကသတိရသတင်းစာတိုင်းမှာမဂ္ဂဇင်းအက်ဒီတာဖြစ်တဲ့လောက်ကင်လေးရဲ့အစီအစဉ်ခွင့်ရရှိခံယူပြီးတော့အထက်မြမာပြီးရွှေပြည်ချောင်းတဝိုက်မှာတက်တော်ဘက်မှာအမှုထမ်းလျက်ရှိတဲ့တက်တော်ဝင်ထောက်ဦးဝင်းမော်ထံအောင်တွားရောက်လက်ပတ်ခဲ့ဖူးပါရီဦးဝင်းမောင်ဆိုတာကကျောင်းနေဘက်တငယ်ချင်းဖြစ်ပြီးနှစ်ပေါင်းများစွာကွဲကွာနေကြရမှသူ့ထံကိုအလဲလာဖို့အတွက်ချိန်ဖန်များစွာမှားထားခဲ့ဖူးတဲ့အလျောက်အထက်မြညာအရာကိုတစ်ခေါက်နှစ်ခေါက်ရောက်ဘူးလို့တဲ့ဆန္ဒရှိရာနဲ့အခွင့်3လအနက်2လခန့်အချိန်ကိုထိုးတငယ်ချင်းနဲ့အတူဖြုံးဖို့အတွက်အကြံစီနဲ့ကျွန်တော်တွားရောက်ခဲ့ခြင်းဖြစ်ပါရီဦးဝင်းမော်ကလည်းဒေသန္တရဗဟုသုတအတွက်လာရောက်ချင်းဖြစ်တဲ့ကျွန်တော်ရဲ့ဆန္ဒကိုသိရှိတဲ့အလျောက်သူနဲ့အတူတကွကျွန်တော်နေထိုင်တဲ့အချိန်မှာသူ့ရဲ့ဌာနဖြစ်တဲ့မြတောင်ရွာမှာအချိန်အနည်းငယ်မြတာနေပြီးအဆိုပါနှစ်လမြောက်သောအချိန်ကိုရွှေလီမြေရိုးတစ်လျှောက်တောတက်ဖို့အတွက်စီမံခဲ့ပါတယ်။တနေ့တစ်နေ့ကျွန်တော်နဲ့ဦးဝင်းမော်တို့ကအစီကံများကိုပစ္စည်းများနဲ့အတူအနောက်ကနေလှဲနဲ့လက်ခဲဖို့အတွက်မှာထားခဲ့ပြီးမြင်းတစည်းစီနဲ့ထွက်လာခဲ့ကြကရွာလေးတစ်ရွာရဲ့အနီးကိုချဉ်ကပ်ခဲ့ကြပါတယ်။ရွာရဲ့မြောက်ဘက်တစ်ဖာလုံးကရှိတဲ့လက်ပံမင်းကြီးတစ်ပင်အောင်မှာအခိုင်မာဆောက်လုပ်ထားတဲ့နတ်စင်ကြီးတစ်ခုရှိပြီးရွာသူရွာသားများတက်လွင်တဲ့အဝတ်အစားများကိုဝတ်ဆင်ကအိုးဘတ်ဒိုးဘတ်အစရှိတဲ့အတီးမုံများနဲ့နတ်စင်ရှိမှတပြောတပားကြီးတီးမုံကခုံလျက်ရှိတာကိုတွေ့ရပါသည်20ခန့်မြောက်သောမိမကြီးတို့ကလည်းကတော်ဝဲများကိုနတ်စင်ရှိမှတဲခင်းပြီးတော့တင်မြောက်ပါတာလျက်ရှိကြရာရွာအပြိုများနဲ့ကာလာသားများကလည်းဒိုးဘတ်နဲ့အိုးစီအပြိုင်ဆိုင်တီးကြတဲ့ဘွဲမှာအပြိုများဒိုးဘတ်သမားများနဲ့၎င်းဒူပြိုများအိုးစီသမားများနဲ့၎င်းတွဲဖက်တီးဆိုပြီးတော့ပျော်ရွှင်စွာကခုံလျက်ရှိကြပါ रे ကျွန်ုပ်တို့ကလည်းမြင်းမော်ကနေခိတများဆင်းပြီးတော့နတ်စင်ကိုချင်းကပ်ကနတ်ယုံများကိုကြည့်ကြတဲ့အခါယောက်ျားယုတ်နှစ်ယုတ်ကမြင်းစည်းလျက်၎င်းအဖိုးကြီးယုတ်တစ်ယုတ်ကတင်ပင်ခွေလျက်၎င်းမိမယုတ်တစ်ခုကလည်းခလေးကိုပိုက်လျက်၎င်းရှိနေကြတာကိုတွေ့မြင်ရပါ रे ကျွန်ုပ်က38မင်းနတ်များကြောင့်အနေငယ်ကြောက်ဦးဝင်မယ်လဲဒီနတ်ယုံများကတော့မြေတိအချင်းရာကိုဖော်ပြပြီးမြေတိနတ်များဖြစ်တယ်လဲဆိုတာကိုမတွေးတတ်တာနဲ့လူကြီးတယောက်ကိုမေးမြန်းကြည့်ရာဒီနေမှာအင်မတန်ကြော်ကြတဲ့ဘူဗလာနတ်ဆိုတာဒီဟာပဲလို့အဖိုးကြီးကပြန်ပြောပါတယ်အမှန်တမ်းပြောရရင်တော့ကျွန်ုပ်နဲ့မိတ်ဆွေဦးဝင်းမော်တို့မှာနတ်ဆိုတာကိုများစွာအယုံကြည်မရှိပတ်သက်ဖို့လည်းအလိုမရှိစော်ကားမော်ကားပြုလုပ်ဖို့အတွက်လည်းအလိုမရှိလောကမှာနမဲကြော်လူစိုးများကိုခက်ခဲခဲနေတဲ့နေသူနတ်များနဲ့ပတ်သက်ပြီးတော့လည်းအကျော်တဝင်မပြူဘဲနဲ့ခက်ရှောင်ရှောင်နေကြသူများဖြစ်ပါတယ်ဒါပေမဲ့ကျွန်ုပ်ကထူးဆန်းတဲ့အဖြစ်ပြက်ဆိုရင်ကြားနာခြင်းနဲ့ဝါသနာရှိတဲ့လျောက်ဘူဗလာနတ်ရဲ့အကြောင်းမေးမြစုံစမ်းလိုတဲ့ဆန္ဒဖြစ်ပေါ်လာခဲ့ပါ रे ။ဒါကြောင့်ထိုလူကြီးကိုဘူဗလာနတ်အကြောင်းသိပြရစေလို့ခွင့်တောင်းရာလူကြီးကလည်းဒီအကြောင်းကိုသိချင်းဒီရွာမှာတညလောက်အိပ်ပါလားလို့ပြန်ပြောပါ रे ။ဒီစကားကလည်းနှမများနဲ့ပတ်သက်ပြီးတော့အတော်လေးကိုဆန်းကျယ်တဲ့စကားတစ်ခုဖြစ်တာကြောင့်ကျွန်ုပ်ရဲ့သိလိုတဲ့ဆန္ဒဟာပို့ပြီးတော့ပြင်းထန်လာတာနဲ့ဦးဝင်းမော်ကိုတိုင်ပင်ကြည့်ရာ။ "तू ကတော့ခမားအိတ်ချင်းအိတ်လေဗျာ။အလောက်ကတော့စီမံရင်ဖြစ်နိုင်ပါ रे"လို့ပြန်ပြောပါ रे ။အတူချောင်းရရင်တော့ကျွန်တော်တို့ထုံညားဖို့ဘိုတဲမရှိပဲနဲ့ရွာတကြီးရဲ့အိမ်မှာအိတ်ကြဖို့အတွက်ဆုံးဖြတ်ပြီးတပည့်များပါလာမဲ့လဲဟုတ်တာမျှော်လင့်နေကြပါလေ။တကြီးရဲ့အိမ်ကိုရောက်ကြပြီးတော့မကြာမီတွင်တပည့်များနဲ့ပစ္စည်းများစိုက်ရောက်လာကြရာကျွန်တော်တို့လူစုလည်းဘိုအိမ်ပုံတံဆောက်လုပ်ထားတဲ့တကြီးရဲ့အိမ်မှာစင်ဝင်ဆောင်မှနေရာထိုင်ခင်းများကိုပြင်ဆင်ကြပါလေ။အဲဒီအချိန်မှာတော့ညနေ9နာရီခန့်ရှိပြီးတပည့်များကလည်းအစင်သင့်ချက်ပြုတ်ယူဆောင်လာခဲ့တဲ့ဟင်းများကိုပူနွေးအောင်နှွေးပြီးတော့ထမင်းအိုးတစ်လုံးမြောက်သာချက်ကကျွန်တော်တို့နှစ်ယောက်ကိုကြုံးမိပါလေ။ညစာစားပြီးရနောက်ရွှေပြင်းကလထိုင်တစ်ခုစီနဲ့ထိုင်နေကြစင်မှာကျွန်ုပ်ကတကြီးကိုဘိုဗလာနဲ့အချောင်းမြင်မြင်ရာဒီအချောင်းကောင်းကောင်းပြောပြနိုင်တဲ့လူကြီးတယောက်ရှိတယ်ဆိုလို့တပည့်တယောက်ကိုဆေလွတ်လိုက်ရာမချာမီမှာလူကြီးတယောက်ပါလာပါ रे အဲဒီလူကြီးကတော့တခြားမဟုတ်ပဲနတ်စင်အနီးမှာကျွန်ုပ်တွေ့ခဲ့ရတဲ့လူကြီးပဲဖြစ်ပါ रे ကျွန်ုပ်ကဘိုဗလာနဲ့အချောင်းကြားလို့တာကြောင့်အခေါ်ခိုင်းလိုက်ရခြင်းဖြစ်ကြောင်းပြောတဲ့အခါအဲဒီလူကြီးကတင်ဖြူပေါ်မှာထိုင်ပြီးတော့တဖက်ရည်ချမ်းကွန်းအစ်တဖက်အဆရှိတဲ့စားတော့ဖွေရလို့နဲ့ခြံရံပြီးပြောင်းဖူးဖက်စလိတ်ကြီးကိုခဏခဏဖွားရင်းနဲ့အောက်ပါအချင်းရများကိုပြောပြပါရီမြမဘရင်တပားလက်ထက်မှာထိုနယ်ကိုမိုးမိတ်မြို့မှာစောပွားတပားအုပ်ချုပ်ခဲ့ဘူးလေယာတနေ့မှာတော့မြမဘရင်အပိုင်မှမောင်ဗလာလို့အမည်ရှိတဲ့မြမတယောက်ကစောပွားကြီးထံကိုရောက်လာပြီးစစ်ဘက်မှာဝင်ရောက်အမှုထမ်းပါရီထိုသူမှာအသက်30ခန့်အရွယ်ရှိပြီးလူရည်တန်ချင်းတတ္တိကောင်းချင်းကြံရည်ဖန်ရည်ရှိချင်းဖျက်လက်တော့လက်ချင်းစတဲ့ဂုံအချင်းရများနဲ့ပြည့်စုံသည်ဖြစ်လို့ဇော်ဘွားရဲ့လက်အောက်မှာနှစ်နှစ်ခန့်မြအမှုထမ်းပြီးတဲ့နောက်ဇော်ဘွားထိုသူရဲ့အရေးချင်းကိုအလွန်တရာနှစ်သက်အားရပြီးတာမန်စစ်သားတယောက်ဖြစ်မှနေ3လတစ်ချိန်4လတစ်ချိန်ယာတုတိုးပေးတာကြောင့်
นั่นนี่สิเดียกามาสบูจีพี่เอาอยากตัวไปดีดีกามาโรมองเปล่าพี่กันนี่บูเปล่าพี่เอาอยากสิเก็บไปดีสบายบูเปล่าเอาลงแม่ยันโน่เนี่ยตัดดีพี่โลสบูจีสุดยอดเลยเสด็จมีอะไรตุนี่อะไรเช่นเฮงเงี้ยมาตัดสิบีโรสบายบ้ามาตัดนี่บีพี่เอาพี่อะไรลงเนี่ยตัดเช่นกงเงี้ยไปดีทุกข์ทุกข์การุงอ่ะเสียงบีเนี่ยมีมาเนี่ยแต่ไอ้เจ้าเนี่ยลุ่มสิบีสบายมีอะไรตุนี่ตัวอ่ะข้าข้าตัวเองเสียงลุ่มเลยสิจ้าลีอ่ะ ปูเปล่าเลยฉันเนี่ยเช่นตูบีโร่รู้ยังเนื้อสิ่งกามูเสียงเปียงได้ใครอะไรแต่บอกเลยมีมาเอาเมียนายนิ่งอะไรสิเปียชิบารีปูเปล่าเลยตรงนี้เลยอาช้าสวาเนี่ยมีเอาเราเปียนทางเกิดที่พี่โลมีอาสวาตัวสวารู้อะไรทั่วดูแลลาฟามีอาเปียบีโร่ไม่มีรู้ยังเนื้อช่วยเปียงจังสิเกจาวารีทวีเมย์ปูเปล่าเสียงเปียเดสวาจีกว่ามาตาเดสอาชีดีพี่บีอาช้าสวามีอาต้องเลี้ยงสามีอาปูโมบีโร่เปียงกันข้อยุจจาตัวนี้เลยอาชีนี้พี่เขยบารี สบายหรอปูเปล่าเอ็ดเสียชีจ้าตีไปไม่เลยแล้วตัวมาเมียนปูเป็นส่วนใหญ่ชีอาเจ้ามีมีเอ็ดแล้วเอามาทาวระที่เมียสิจิงอ่ะมีมีเอ็ดนั่นมาหรอเนี่ยที่มีเอาไปบูดสักกูเก็บไปดิทวีเมทโทรเจ้าหรอปูเปล่าทุกพ่อวิญญาณเบี้ยวตีเบาที่โดนเนี่ยตอนนี้ดอกขามาตั้งแต่เสียอยู่กันสิ่งเดียวกันปูเปล่าเอ็งอยู่ยาวลาบีตัวเอ็งแล้วเอามามูทันลูกบาร์เรลูกเบี้ยวลายาปูเปล่าเลยทุกตั้งเอ็งนั่นพูดยืดยืมเงินอาเมียนเนี่ย ตามแม่ลูกเดียวมาเข้าเจ้าแกแค่มีอาเจ้าวันเมียวันตาหมู่ทั้งคนไปไหนบารีอะไรตั้งเงี้ยเลยเสียส่วนตัดดีมาแล้วก็ที่สาชีเจมาแล้วก็ปูเปล่าแทบไม่ยังอะไรก็ปูเปล่าแกดูไปเล่นเมียนจ้าอยากรู้ดูได้ละบารีทวีเมย์ทอลัวปูเปล่าเนี่ยคุยความในทางยามเมียอยากรู้มิวและขันบ่ลงมือชีไปปูเปล่าเอ็มมาตาเปียวไปส่วนในทางดีพี่ลูกเสียตัวเพื่อนเนี่ยดูมายี่กูยังเดียวเช็คเห็นยังนี่เจนสิบารีแต่คารวันเนี่ยเจนสั่งเลี้ยชีเลยสวัสดีบายเสด็จเ
ဒီလိုမျိုးတယောက်ကိုတယောက်အပြန်အလှန်တလဲစီအတက်ကိုကယ်ဆယ်လိုက်ရဘူးပါလေဒီလိုမျိုးတယောက်ကိုတယောက်အပြန်အလှန်တလဲစီအတက်ကိုကယ်ဆယ်ခဲ့ဘူးလေဆရာတစ်ဖက်နှစ်ယောက်ဖြစ်တာကြောင့်ဘလောက်ထိကျင်နာတွေ့တာချင်းရှိတယ်လဲဆိုတာတော့အထူးပဲဖော်ပြဖို့အတွက်မလိုတော့ပါဘူး ဘိုးဘလာတို့ဆရာတစ်ဖက်နေထိုင်ကြတယ်မြို့နယ်9မိုင်ခန့်ကွာတဲ့တောင်ရတစ်ခုမှာမျက်စိမမြင်တဲ့လူကြီးတစ်ယောက်နဲ့တာသမီနှစ်ယောက်တို့ဟာအတူတကွထုံရက်စိုက်ပျိုးစားတော့ကြရာတားငယ်ဟာအသက်20အရွယ်ခန့်ရှိတဲ့အခါမှာတော့တောင်ရလုတ်ကင်စားတော့ခြင်းအဖြစ်လူပြည်မှာကြီးပွားထွန်းကားခြင်းမရှိနိုင်လို့ဖခင်ကဩဝါဒပေးတဲ့အတိုင်းဖခင်ထံကနေခွင့်ပိုင်ပြီးတော့နှမကလေးနဲ့ဖခင်ကြီးကိုနှစ်
ne, yao cha tpe de yao, mai ma tpe de yao, su su pao ngai yao duwa, xa ke mea lo kan cha di su to nya le. Sen se a pyan o, mie ji ye ma myong nan ta re thok le de ma, chao tan pa ra mya ru anat. Champagne yang kha, ta long ta le mya thu khwe yao cha bi lo, ne thai sa taw khe cha ba re. So lo yin ga ro, xa ke lo ka han saung mya ta phit bi, sen se a pyan o, mi mi ro ma si bi phit de pisi mya o, a le le thu khwe sa taw ni thai cha chin phit ba re. Ta phit du so ra le, ta cha ma ho. अथा मा फोप्या गे रे मावना बे फिट बारे मावना पोबला ने दू नि थाइ नि ये सीजन मा 3 ये दचै 4 ये दचै म्यन दसी ने ठोला गे पी रो फाखे ने नमा गले थान तो याव लेपट ले सी बारे मिमी ये नमा ने म्यम म्यन फाखे ओजी सी जाओ ले पोबला ओ मति से बे दकाउ ज्वत तपवे लेवत सवा नि थाइ ला गे बारे म्यन ने ठोला रे यान नि म्या मा अपिन पी लेले जी शू रे तबो म्यु ने पोबला थान आ नि अख्वें पान पी रो ठोला चिन फिट बारे नमा फिट दू मा अप्यो गले यवे सी नि बी फिट लो मावना आले तू ये नाव ये तो सो ये बुबान जेम पे मिचा बारी डॉजी में मेरे माँ ताफा ने याने सीखा ने याँ दो बिठाया जेम तो सही में इन्हें आप चली बारी ताजा पोपला ने ये नीला रे कमारो तंगली ये रचे महोदय बे ते ये चार रचे मामा जी तो याँ ले पाले सी बारी तने मारो शागे ने लिपा लोग का कुआने ने सी आई अनीबामा सीए सेयोंग अम्याने टोंग अम्याले मेंगले ये तेदान ओ यादा खंसाय लखनाने मिमीरो पादाभावा ओमी जाजे म्याओ यासाइले सिबारे तैसै तो ညနေ गेन छैमा तंगे माये तायारे तेदान आ नफालों खम्या တွင် पायौ त्वालिया म्यनदसी ने टोमा ब्यालारे लुटियौका सानजेरे तेदवाने तायारे अतान ओ ना आयो खंसायिन बदुये अतान फ्यटदे सोराउ तीलोरे सना ब्यनथलाने अतान जायाओ लैलाके बारे मेंगले याले आइंगा माशी तबेंजी म्याए शेलियारे अछे म्याए आउमा टकलेओ मखोटियो काइन पीरो
ชาจีดีก้าลอจีตเล่เนี่ยเพียงยิ่งสวาลูกชายนกการนี่เลยแต่แต่เนี่ยสีจะจางทุกสันเนี่ยตีตัวอุติโซเลียสิเลียเมียบัวลูวาเลยทุกเช้าเมียเรียกมาโรแต่ตายาตลาวโยเซนลับบาบาบีเรลุสิเทมาชิจูเอเนี่ยเสียดังงานเกจีดีวารีที่เช้ามาตู้เย็นเมียอันนี้น่ามาโชคดีทับยี่เรชีเรก้าเมียนาจาวคงเปล่าเลยอ่ะแต่เงี้ยมาเมียขวาดังจารุเลจีได้ดอกเมียบัวลูเนี่ยเป็นเช่นสามีจ้าบารีแต่เงี้ยมาเลย มิมี่เอ็ดเดินลู่จ้ามันตีลู่เสียงยนต์ให้ในยัดดันนี่เลยอ่ะทอลู่ว่าเลยน้าซีเซียงเปียวเหวี่ยงเสียวเดียมีเงินสูบีรอดจะช่ำยังไงก็แต่เงี้ยมาวมิมี่อยู่ตั้งนานสลับไปอยู่ตั้งเช่นสูบีบูดะต้องมันได้ดูมาเลยที่รู้เนี่ยเว้ยไอ้เนี่ยสาวีรอดทอลู่เนี่ยมึงก็เลยรู้มาอดีตจอมยามพี่ตัวจ้าวารีมึงก็เลยอะไรพักเห็นเนี่ยมาวนุมาดว่าเสียวจ้าสูรุด้วยเจ้าเนี่ยบาลารีบีทอลู่เนี่ยแค่ยัดเด็ดจิ้วเว้ยก้าวเนี่ยมี
တမီးကြီးစားဘွားကိုရောက်ခဲ့ကြပါလိမ့်။ထို့လူကလည်းတခြားမဟုတ်ဘိုးဗလာပဲဖြစ်ပါလိမ့်။ဒီတော့အတွက်မှာဇော်ဘွားကသူ့ရဲ့နှမတော်နဲ့ထိမ်းမြဖို့အတွက်အကြံစီကိုဘိုးဗလာကိုဖွင့်ဟပြီးတော့တိုင်ပင်လေရာဘိုးဗလာမှလည်းအခက်ကြီးကြုံလျက်ရှိပါလိမ့်။တစ်ဖက်မှာတော့ရုပ်ရည်လှပပြီးတမီးကြီးစားမကတဲ့အခြေအနေကိုရောက်နေတဲ့ရှားခင်းသူလေးကို၎င်း။တခြားတစ်ဖက်မှာတော့ရုံမချောတော်ညာလဲကြည်ကောင်းတယ်လို့ခေါ်နိုင်လောက်တဲ့ဇော်ဘွားရဲ့နှမတီ၎င်းရှိကြရမှာ။ဘိုးဗလာကလည်းလောကကြီးဝါမှုအလွန်လိုလားတဲ့ပုံကိုတယောက်ဖြစ်ပေရကဇော်ဘွားရဲ့ရောက်ဖဖြစ်ရတဲ့ဂုံသိန်းနဲ့တကွမိမိကိုယ်တိုင်ဇော်ဘွားဖြစ်လာရမယ်တက်လန်းရှိတဲ့လမ်းကြီးဟာဖြောင်ဖြူးလျက်ရှိတာကိုမြင်ရပါတယ်ကြီးဘွားကြီးကိုအပထားရင်တော့မှဇော်ဘွားကြီးကိုယ်တိုင်ကနှမတော်အရင်နဲ့ထိမ်းမြလိုတယ်လို့ဆိုခြင်းကိုညင်းပယ်ဖို့ကအလွန်မဲအားနာဖို့ကောင်းလာပါတယ်အကယ်၍ညင်းပယ်ရင်လဲတိုးတက်ဖို့အတွက်မရှိတော့တဲ့အပြင်လက်ရှိယာရုမှာတည်မြဲဖို့တော့မှအာမခံချက်မရှိတော့ပါဘူးမိမိမှာချစ်ကြိုက်တော်သူရှိပါတယ်လို့အကြောင်းပြပြီးတော့ညင်းပိုင်ရင်တော့မှအချီးနှီးဖြစ်မဲ့အကြောင်းသိရပါတယ်။ဒါကြောင့်ပိုပလာလဲဇော်ဘွားရဲ့စကားကိုပဲနားထောင်တော့မယ်လို့ဆုံးဖြတ်တော်ညာလဲအမှန်တကယ်ချစ်ခင်ကျင်နာခဲ့ပြီးတော့အချင်းလင်မယားဘွားကိုရောက်ခဲ့ပြီးတဲ့ယာခင်းသူကလေးပေါ်မှာတနာကရုဏာစိတ်ကပယ်ဖြောက်လို့မရနိုင်အောင်ရင်ထဲမှာဝှေ့လျက်ရှိကြကြောင့်ဇော်ဘွားကြီးရဲ့ရောက်ဖလာမှာဝမ်းမြောက်ဝမ်းသာဖြစ်ရမယ်အစားညှိုးငယ်တဲ့မျက်နှာနဲ့တမိုင်မိုင်တွေရှိနေပါတယ်။မိန်းကလေးကလည်းပိုပလာနဲ့တမီးစားအခြေအနေမကတော့ဘူးမို့ကိုဝင်ရနေပြီးဘိုက်အရင်မှဖြစ်လာတဲ့အခါဖုံးကွယ်ဖို့အတွက်မဖြစ်နိုင်တော့တဲ့အခြေအနေကိုရောက်တော့အစီကံမိမကြီးကိုဖြစ်ပြက်ခဲ့ဖို့အလုံးစုံပြန်ပြောင်းပြောပြပါတယ်ဒီအခါမိမကြီးကလည်းမျက်မမြင်ဖခင်ကြီးမသိစေအောင်ဖုံးကွယ်ဖို့အတွက်မခက်ခဲတော့ညာလဲနှစ်ရက်တစ်ချိန်သုံးရက်တစ်ချိန်လာရောက်လဲပတ်လေးရှိတဲ့သူမရဲ့မောင်ကြီးဖြစ်သူမရိပ်မိစေအောင်ကွယ်ဝှက်ထားဖို့ဖြစ်နိုင်တော့တာကြောင့်ဒီနေ့တော့မောင်ဝန်းနှားရောက်လာတဲ့အခါနှမဖြစ်သူကိုရှောင်တိန်နေစေပြီးတော့မှငယ်ရွယ်သူဖြစ်တဲ့အလျောက်မှောင်မမိခြင်းများကိုမောင်ကြီးဖြစ်သူကိုအကြောင်းဆုံးရှင်းလင်းပြောပြပါရစေ။ပထမတော့မောင်ဝနာနှမငယ်ကိုအဆုံးစီရင်မှုအကြံနဲ့ဓာတ်ကိုတအိမ်မှထုတ်လိုက်ပြီးတော့ညာလဲမိခင်ရဲ့အုတ်ထင်းချင်းကင်းဝေးရာကြောင့်လူမှုရေးမှာအလိမ္မာမရှိချတဲ့နှမလေးပေါ်မှာဒေါသထက်ဂယုဏကဲလွန်လာသည်ဖြစ်လို့ဓာတ်ကိုပြန်သိမ်းပြီးနှမငယ်ကိုခေါ်ခဲ့ဖို့အတွက်အမိန်ပေးပါရစေ။ဒီတော့မှအစီကံမိမကြီးကလည်းပုံအောင်လျက်ရှိတဲ့မိန်းကလေးကိုခေါ်လာခဲ့ပြီးမောင်ဝနာရှေ့ကိုရောက်ကြတဲ့အခါမောင်ကြီးဖြစ်သူကမိသူမိဝါနဲ့ချစ်ကြိုက်ခဲ့ခြင်းများဖြစ်တယ်လဲလို့မေးပါတယ်။နှမကလေးပြောတဲ့နာမည်မှာရှမ်းနာမည်တစ်ခုဖြစ်တော်ညာလဲမောင်ဝနာထိုလ်လူရဲ့ရုပ်ဆင်းတရံကိုမေးမြန်းစုံစမ်းတဲ့အခါတခြားသူမဟုတ်မိမိရဲ့ဆရာဘိုဗလာဖြစ်ကြောင်းရေးမိပါတယ်။လက်ဝဲဘက်မေးဖြားမှာမင်းမွေးတစ်ခုရှိသလားလို့သေချာအောင်မေးမြန်းတဲ့အခါနှမလေးကရှိပါတယ်လို့ပြောတာကြောင့်မိမိတွေးထင်တဲ့အတိုင်းဟုတ်မှန်တဲ့အကြောင်းများကိုသေချာသိရပါတယ်။နောက်ဆုံးမှာတော့မောင်ဝနာကလည်းယောက်ျားနဲ့မိန်းမတို့ချစ်ကြိုက်ကြတယ်လို့ဆိုခြင်းမှာဓမ္မတာမျှတာဖြစ်ကြောင်းငယ်ရွယ်နှုနယ်တဲ့မိန်းကလေးတယောက်ရဲ့အလုံးစုံယုံကြည်မှုကြောင့်ပုံအပ်မိခြင်းကိုအသာယူပြီးအလုံးစုံအရာယူခဲ့တဲ့ယောက်ျားတယောက်ဟာစင်စစ်အားဖြင့်တော့အပြစ်မကင်းလို့ဆိုရမည်ဖြစ်တော်ညာလဲတနေ့မှရိုးဖြောင်းတဲ့သဘောနဲ့လက်ထပ်ထိမ်းမယ်ဆိုပါကကျူးလွန်ခဲ့သမျှအပြစ်လွတ်ရမည်ဖြစ်ကြောင်းစဉ်းစားမိရာကြောင့်ဆရာဖြစ်သူဘိုဗလာရဲ့အပြုမူကိုအစမှအဆုံးတိုင်းစောင့်ဆိုင်းကြည့်ရှုရအောင်မယ်လို့ဆုံးဖြတ်လိုက်ပါတယ်ဒါပေမဲ့လည်းနှမကလေးရဲ့ချစ်သူဟာမိမိရဲ့ဆရာဖြစ်တယ်ဆိုတဲ့အကြောင်းကိုတော့မိန်းကလေးကိုပြောမပြခဲ့ပါဘူး။နောက်တနေ့မှာတော့မောင်ဝနာဖခင်ဖြစ်သူကိုအကြောင်းချင်းရများကိုပြောပြလေရာမျက်မမြင်ဖခင်ကြီးကလည်းအသားများတဆတ်ဆတ်တုံပြီးတော့အမျက်ဒေါသထွက်တော်ညာလဲမောင်ဝနာရဲ့ဖြောင်းဖြားပြောဆိုခြင်းအဖြစ်မောင်ဝနာကဲ့သို့ပဲအဆုံးတိုင်စောင့်ကြည့်ရအောင်မဲဆိုပြီးတားဖားနှစ်ယောက်တို့သဘောတူညီကြပါတယ်။ဆရာဖြစ်သူဘိုဗလာကတော့အထက်မှာဖော်ပြခဲ့တဲ့အတိုင်းကြီးပွားရေးမျက်နှာကြောင့်ချစ်လာတော့တငယ်မနဲ့ခွဲခွာရမယ့်အရေးကိုတွေးမိတိုင်းမှာပူလောင်တာနဲ့အဆအဆအယယာဖွင့်ဟတိုင်မလေးရှိတဲ့တပည့်မောင်ဝနာကို
ဖြစ်ခဲ့သမျှအကြောင်းဆုံးဆက်လက်ပြီးတော့ပြောပြပါရစေ။မောင်ဝနာတယောက်ရှင်ထဲမှာဘလုံးဆန်လျက်ရှိတော်냐လဲမျက်နာမပြဆိုင်တော့ငါဟန်လုပ်ပြီးတော့နေခဲ့ရပါတယ်။နောက်ဆုံးမှာတော့ဆရာဖြစ်သူဟာတငယ်မရဲ့နေရာနဲ့တကွအတပြားတစ်ထောင်ပါတဲ့ငွေထုတ်ကိုပေးရပြီးမိန်ကလေးထောင်သွားရောက်ကချောမော့စကားပြောကြပေးဖို့အကြောင်းဆေးလွှတ်လိုက်ပါတယ်။ဒီကမောင်ဝနာကလည်းအတပြားတစ်ထောင်ထုတ်ကိုယူပ
Parking Uye Chadeo Sayo De Ka, Parking E Namarugu, Bobalaye Tisa Mere Chinya Miao Pyobjaro. Apoji Ale, Mimida Miasi Kondu Dia Pikeno, Shaku Chachime, Todu Doya Koda Mejao. Namapi Dumale, Toka Pami Moda Chain Nila Vipelo, Achodo Dodu Miagedo, Waneje Chinya, Moga Yoga Net, Hinshazo Mabiawe, and Jaga can be do. Mianau to Chaba Luebio Tiny Bari. Now so Maro Mawanale. Namapiadu, Debian Tosibi, Tapa Niaudu, a chain a door danger yap, diamond nigejabari. So Waji and a money, Pubalaru a letter mingla canama, a door liu chicha absolu, a nibama siye so waso canone dua, Mamma mimpa saya yashi yaga miaule, pejahabari. The dudama, so Waji and a marone, Tamia yami pibaliane, Shuilan one miau demian a tamu machi bulu, nedu nedamia, pioja suja, gekajabari. Tabime. Shark Hindu Galine, Chichaket, Chia Miao, Paduka Mamma Dia Jow, a mule mule dredo javi mele, how dime my hour, Paduma Bionai Mau. Tokeka Tosa and I, Ozi Pomau, Sade a demodo bien, show they were miaule, Gabiali Shibari. Bido Ainia, Nayon Laguani Lepshabari. Londia Sigala, let up where canna, busy and out. Bobalane, so why in Namadorua, Hona Nima, she a yodi wema, a do the wash use our order, can't be sent Halia. Say nai chen kamaro, Mawana, say I and inao chinkabi, but a bizone yitari sarazan be a bari. Bobala, sao pajieka, shark hindu glita masafi be. Mimi medigi, now so jamesi, Bobala menao, dreamy lubajao. Long evido, chicken jena muro, totaji apshi, now so jame, mimi a donso muo, nimbe jame a bubo, jam ya pashi bari. Tika bobala, so why namaro, kisar kushi yellow jam ya bido, boy bimbao tolake bari. นี่เองยกดันในเรื่องนี้มาวันไหนไม่เนี่ยเส้นเด็ดเป็นเส้นหนาเรื่องนี้สิโร่ตัวซีซีซีเนมีอยู่ทั่วโลกเลยจ้าบารีเสียตัวไปด้วยท้องสันได้เสียเสียตัวไปด้วยตัวเพื่อผิดตัวน้องกันเลยเข้าบารีชีแกนี่อยู่ยาวเด็กก้าติดดูงั้นมีอาสามตาเวไอ้แกมามาทับยามีด้วยติดดูเนี่ยอมีจารีอาบุบลาเอ็นหนาเรื่องมาด้วยผิดชีบูมาผิดชีบูโลอมีจารีเกิดตัวจ้าเลยมีอาเจ้าตัวเลี้ยวไทยแลนด์ต้องรู้ตัวบารี ดาวิเมตติกาเนยเอาจับเชิดเจ้าดาวมาเล่นเดมีสลับไปอยู่ทั้งหลายกันไปเดนิโอสายเอาเด็กก้าเดนด้วยเนี่ยมามีมีเทนเทนเลี้ยงชีดเอาเมียเราเจ้าจุดที่อาเจนเทเลนตัวจะมาเลยอะไรเนาะปูบลาเชียร์นี่เวมีมาวันน้าน้องกันนี่เดนด้วยเนี่ยเวลาจ่ายปูบลามาเปลี่ยนแทนซะเทเลนตัวดีเชิดเจ้าน้องกูเชิดแล้วมีอาสมิเลียมาวันน้าเลยจ้าให้เนี่ยแต่เนี่ยน้องกันนี่เจ้าไรไปเลยปูบลาเอเทเลนยังเจ้าอารอ แต่ยังคู่ต่อเจ้ากบยังคู่ว่ามามีมีเชื่อใจแค่ไหนต่างเงี้ยมาเนี่ยเสียดายมีอะไรสิ่งที่เรื่องคลีเดียวอย่าเล่าสู้ๆไปเอาเล่าหน้าคู่รู้มาเชื่อเลยอย่าตัดเป็นอะไรด้วยมีอะไรจะมามาวันน่ะไม่เป็นอะไรกว่าเอาไปพิลุเล่นข้อเดรกเว้ยนี่ว่าองค์เลยปีใจเนาะเจ้าส่งตียาเลยมาบ่ที่รูปย่อเลยค่ะเล่าให้อันนี้มาไทยเลยสิ่งที่พูดจี้อ่ะลาบลาให้งาตาลูกย่อเลยอ่ะ มาวันน่าเลยลาวีพี่ๆลูกยังพี่ไล่ไปตาเลยพี่ๆเลยไปหาเลยเมนูอะไรเลยที่ข้ามาวันน่าเลยจะเข้าไปวิโรบอกไปเลยนี่เปล่าไก่พี่ๆฉันรู้อยากบ่าววิโรบอกเลยค่ะปูบลาเลยอ่ะพูดจีเนี่ยมาวันน่ารู้อารมณ์แม่เอ๋อเรียนยานเนี่ยจะเล่นสิจีเลียสิบารีที่รอพูดจีอะไรปูบลาสุดละเมนูอะไรไม่ไล่ไป พามีอาเปลี่ยนเจนโอเลยก็มีอาเมียงาตมีอยู่พาวเลยพาวเปลี่ยนเจนซีบีโร่คงจะมาดูตัวเลี้ยพาลีเนี่ยตั้งสาพาวเดบอลีเมียไม่กูเมียคงจีลาวิโรเทเน่เมนูเอเซียสอบว่าสุดเลยลูกอ่ะง่ายชิบว่าเอากระเป๋าสีดีเลยง่ายเมนูอ่ะพามีอาไม่เลยโชว์เรียบีจิโอโซซังเอบุเร่วัดจีราอุดาสุดเลยเป็นยังง่ายเว้ยนี่รัวตั้งสาพาวเดบอลฮอดีอาเมาหน้าเมาขอบีโร่ไทม์บีโอส่งหัวลากี้อาเจมเพื่อเด้
ngai mi bia ji na ywa san bi ye naw mi de zo le phit de ngai de mi do min ya hle phya bi ma hou ma de ya le jan si de ye goun a sin tan che ma tu bu le ba le ne so so ga ga le pyo de ye kai nga da lou bi do hei lo pyo lai ya bo bla ga le a ye ma la de a chang o yei mi ya ne mi mi ye tha o de ain ga ni swet thau lai ba de da bi me tu ye tha ga ro de ain ga ni thwa ma la ga ba u a chang ga ro ma wan na so so ga le ya tu ye tha o tat pin jat tha bi da phit ba de ဒီခါမောင်ဝနာကလည်းတကားနီးမှရှေ့ကိုတက်လာပြီးတော့စိတ်ချပါခမည်းတော်အနိုင်မကျင့်ပါဘူးလက်နဲ့လက်ချင်းနိုင်အောင်လုပ်ပြပါမယ်လို့ပြောပြီးဘိုဘလာကိုဝင်ပူးကလဲမျိုးလက်နဲ့ဖြင်းညစ်ပါလေဘိုဘလာကလည်းပြင်ဆင်ထားပြီးသားဖြစ်တာကြောင့်ထုံနီးတူစွာမောင်ဝနာရဲ့လက်ဘင်းကိုကင်ဖန်းလေရာလူနှစ်ယောက်တို့တစ်ယောက်ရဲ့လက်ဘင်းကိုတစ်ယောက်ကစပကြီးမွေရပ်ပတ်တဲ့ကဲ့သို့အလုံးမဲခိုင်မြဲလှစွာသောဖြင်းညစ်ကင်ဖန်းလျက်ရှိတဲ့လက်ကနေအားချင်းတူလျက်ရှိတာကြောင့်နှစ်ယောက်စလုံးမြေပေါ်ကိုလိမ့်ဆင်းကျသွားပါလေ။အဲဒီနောက်မြေပေါ်မှာသူတစ်ပြန်ငါတစ်ပြန်အထက်ကိုရောက်ကြည့်တခါအောက်ကိုရောက်ကြည့်တလဲနဲ့လုံးဝထွေးကရှိနေကြလေရာ။ဖန်းကင်ထားတဲ့လက်များကတော့တယောက်ရဲ့လက်ဖဲမှာတယောက်ခိုင်မြဲစွာရှိနေကြပါလေ။ဒီလိုမျိုး၄-၅ချိန်တစ်ပြန်တလန်မှောက်ချီလန်ချီဖြစ်နေကြပြီးရဲ့နောက်မောင်ဝနာကမြေပေါ်မှာပက်လက်လှမ်းပြီးဘိုဘလာအထက်စီးရတဲ့အခါရင်ဘတ်ပေါ်မှာဒူးထောက်ပြီးတော့ဖြစ်ညက်နေစင်ပါပဲ။လုတ်ပအောင်ဖေဖေးလို့អော်လိုက်ရာ။တမျောင်းကိုင်ပြီးတော့အစင်သက်ဆောက်လျက်ရှိတဲ့ဖိုးကြီးကအတန်ကြားရအောင်ဆန်းလာပြီးအထက်မှရောက်နေတဲ့ဘိုဘလာရဲ့လက်ခုပ်ကိုဖမ်းကင်ကလှန်ချိုးပြီးတော့လက်တစ်ဖက်နဲ့ထိုးသူရဲ့မျက်လုံးကိုဆန်းကအခြားလက်တစ်ဖက်နဲ့မျက်လုံးထဲကိုတက်တဲ့တမျောင်းနဲ့ထိုးနှိပ်လိုက်ပါလေ။အဲဒီနောက်တစ်ခဏမှပဲမောင်ဝနာကိုဖြစ်ညက်ထားတဲ့ဘိုဘလာရဲ့လက်များပျော့ကျသွားပြီးတော့ဘိုဘလာရဲ့တကိုယ်လုံးမှလည်းကြက်သိမ်းမွေးညင်းများထားတဲ့ကဲ့သို့ဖြန်းကနေဖြစ်ကတခါတည်းပျော့ခွေကျသွားပါတော့တယ်။အဲဒီနောက်မှာတော့မောင်ဝနာလည်းမြေပေါ်ကနေလူးလဲပြီးတော့ထလာကတခုသောတောင်းအောင်တွားပြီးတော့ပလင်းငယ်နှလုံးကိုယူတာကတလုံးကိုဖခင်ရဲ့လက်ထဲကိုပေးရလိုက်ပါလေဒီနောက်တော့သားဖားနှစ်ယောက်တို့တယောက်ကိုတယောက်ဖက်ကနောက်ဆုံးအချိန်အဖြစ်နှုတ်ဆက်ကြပြီးပလင်းထဲမှာရှိတဲ့အစိတ်ရည်ကိုတပြိုင်တည်းတောက်လိုက်ကြပါလေနောက်ထပ်တစ်ခဏအကြာမှာတော့ဒဲကြီးတွင်အလောင်းငါးလောင်းဖြစ်သွားပါတော့တယ်တကြီးမင်းကလည်းအထက်ပါအချင်းရာတို့ပြောပြပြီးရနောက်ဆက်လက်ပြီးဘိုဗလာတို့လူစုတေးကြတာနေုံလကွယ်ညာပါဒီနေ့ညကလည်းနေုံလောက်ွယ်နေဖြစ်တယ်။ဒါကြောင့်တနေ့ကိုတစ်ချိန်ပတာမြဖြစ်တဲ့ထုံးစံအတိုင်းကျွန်တော်တို့ရဲ့ရွာသူတို့ရဲ့နတ်စင်ကိုတွားပြီးတော့ပတာရခြင်းဖြစ်ပါတယ်ခင်ဗျာ။အလိုအင်မတန်ဆန်းပါပဲတဗျာ။အတော်ထူးဆန်းတဲ့အဖြစ်ပြပါပဲ။ဒါတွေမကသေးဘူးဆရာရဲ့ထူးဆန်းတာတစ်ခုရှိသေးတယ်။စိုးစမ်းပါအောင်ဗျာ။ကြားပြရစေကုန်။ဆရာတို့လူစုကအေးရပြခံနိုင်ကြပါမလား။ခံသိရင်ခံရတာပေါ့ဗျာဘာကြောင့်လဲငယုံလောက်ွယ်နေညသကောင်းရံအချင်းုံရောက်တိုင်းမှာရွာကိုပတ်ပတ်လှဲ့ပြီးတော့မြင်းခွာတန်းနေစူညံနေတာပဲဆရာရဲ့ကြည်ဝင်တဲ့သူများကလည်းထွက်ပြီးတော့ကြည်ကြတယ်အများအဖြစ်တော့မကြည်ဝင်ကြတာနဲ့ဒီလိုညာမျိုးမှာစောစောစီစီမီးခွက်တွေကိုညှိပြီးတော့အဲ့ရဝင်ကြတဲ့အိမ်ကတော့များတာပဲဝင်းထောင်မင်းတို့ဆရာတို့ကတော့ကြောက်တတ်မှမတူပါဘူးကြည်ရင်ကြည်ကြပေါ့ဗျာဒီကကျွန်တော်ကလည်းဖဲနဲ့လေကိုဝင်းမောလို့မေးလိုက်ရခမ ्या သဘောပေါ်ဗျာလို့ပြန်ပြောရနဲ့ရွာပြင်တော့ထွက်မကြည့်လို့ပါဘူးဗျာအိမ်ပေါ်ကနေပဲစောင့်ကြည့်ကြပါစို့လို့ပြန်ပြောလိုက်ပါတယ်ထိုလူကြီးပြန်သွားပြီးရနောက်ကျွန်တော်နဲ့တတော်ဝင်ထားဦးဝင်းမောတို့ဟာစင်ဝင်မှာစီးကရက်တလိပ်စီနဲ့လဲလျောင်းရင်းဘိုဘလာနဲ့မောင်ဝနာတို့ရဲ့အချောင်းများကိုပြန်ပြောင်းစွန့်နေကသစ္စာမရှိတဲ့ယောက်ျားများဟာရှေးရခင်တော့အပြစ်အားလျော်စွာခံကြရတော့ညာလဲယခုခေတ်မှာတော့မောင်လို့သူများအသက်အသေးခံလောက်အောင်ရှက်လောက်တဲ့အချင်းရာတစ်ခုဆိုပြီးတော့မထင်မှတ်ကြတော့တာကြောင့်တချို့ယောက်ျားများတသက်တာမှာမိမ့်မပြိုတဒါစင်မကအပြိုကြီးဖျက်ခွင့်ရကြကြောင်းများထင်မြင်ချက်ပေးကြပါရည်အချင်းရာ10နာရီကျော်ကျော်မြောက်သာရှိသေးသည်ဖြစ်လို့သကောင်တိုင်မို့အတွက်2နာရီခန့်လိုသေးရနဲ့စာအုပ်တအုပ်စီကိုကင်ကမီးအိမ်ကိုခရင်နှလုံးကြားမှာထားပြီးတော့ဖတ်ရှုနေကြပါရည်ကံအားလျော်စွာကျွန်ုပ်ဖတ်ရှုနေတဲ့စာအုပ်ကနှစ်ပေါင်း90အတွင်းကြုံတွေ့ခဲ့ရတဲ့တစေတရေဝတ္ထုများဆိုတဲ့စာအုပ်ဖြစ်နေတဲ့အပြင်ကျွန်ုပ်ဖတ်ရတဲ့အခန်းမှာလည်းအလွန်ကြောက်မက်ဖွယ်ကောင်းသည့်ဖြစ်လို့ချုပ်ခနဲမြည်တဲ့အတန်အုံတော်မှဖြတ်ခနဲလန်းခြင်းမတက်ဆက်ရဖြတ်လက်ခြင်းဖြစ်နေပါ रे ဒီအချိန်မှာကျွန်ုပ်တို့ရဲ့စပွဲတင်မှိုင်းမှာရေနံစီကုံသွားတာကြောင့်မိတ်တုံမိတ်တုံရှိနေစဲမှာမြင်းဟီတန်ကိုတစ်ချက်ကြားလိုက်ရပြီးတဲ့နောက်တဖြောင်းဖြောင်းမြည်တဲ့မြင်းခွာတန်များရွာကိုပတ်ချလဲလှည့်ယုံများမကရွာလေကိုဖောက်ပြီးတော့သွားတဲ့လမ်းမကြီးပေါ်တော့တဖြောင်းဖြောင်းတဖုတ်ဖုတ်နဲ့မြည်သွားတဲ့အတန်အုံကြားရပါ रे ဒီခါကျွန်ုပ်နဲ့ဦးဝင်းမော်တို့လည်းဆင်ဝင်မှလှမ်းပြီးတော့လမ်းဘက်ကိုကြည့်ကြရာရွာတွင်းလမ်းများပေါ်သို့မြင်းခွာတံများရောက်လာတော့ညာလဲ
อารมณ์แม่มาไม่ได้ลากวยนี่ยับเช่นนี้เจ้ามีเมียเราบ่มีเมียเปล่าตัวเราเองบ่มาลูกเมียป่าเรามาป่าเรศเราเลยมันมีตัวยาเปล่าทุกเกิดตัวต้องเลี้ยงเมียชอบพับวิโรปัจจัยเลยเลี้ยงเมียขวานเมียฮะแต่พี่วิโรตัวบิโรแต่เด็กเลี้ยงยามะแต่ข้าเรียกเบี้ยตัวบาร์เลยที่ข้าจะดูกันเลยเป็นอะไรกูเอ็มอ่ะปลุกเมียตัวพ่อยาเลี้ยงลูกไม่ได้ยากูเอ็มอ่ะแสนอ่ะแสนน่าเบี้ยว ถ้าวิแม่เจ้ากับเมียมาอยู่เจเนลูลูเปลี่ยนเบี้ยวไปเลยมันเมียวิแม่มันยังไหนมาอยู่บ้างถ้าว่าเราเลี้ยลูเปลี่ยนเบี้ยวไปเลยไอ้ยาวเองไงจะไปเลยที่รู้เนี่ยมันจะโมเลนเนี่ยเข้ามาจะโน้ตเลยไอ้ยามาถ้าวิโรใครยิ่งเสียดตัวจะไม่ลูกอยู่ยามาฉันไม่เลี้ยงจะโน้ตดูสีดาเกเรเมียเมียยิ่งเศร้าเนี่ยมันไม่ใช่หรอกเปล่าทุ่มเงินก็เอาในยาต้องยาด้วยมาเปลี่ยนด้วยดีมันตัวยาเลยทุ่มเงินจ้าเกเรเมียขวานเมียมาจะโน้ตดูเ
ခဲ့ပါ တော့ တယ် ဟုတ်ကဲ့ ပါ ခင်ဗျာ အခုလိုမျိုး အားပေး နားထောင် ခဲ့ ကြ တဲ့ အတွက် အထူးပဲ ကျေးဇူး တင် ရှိ ပါ တယ် နောက် နေ့ တွေမှာ လည်း ဇလန် ကောင်း တွေ ကို တင်ဆက် ပေး တော့ မှာ ဖြစ် တာ ကြောင့် Subscribe နေပြီး စောင့်မျှော် အားပေး နားထောင် ကြ ပါ အောင် လို့ ပြောကြ ရင်း နဲ့ နှုတ် ဆက်လိုက် ပါ တယ် ကျေးဇူး အများကြီး တင်ပါ တယ် ခင်ဗျာ